아, 이 chat to one thing, Jan, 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 metabolism, growth, movement, irritability, reproduction. Now, adaptability is what you do. What is it? What is it? What is it? Cellular structure, salinity, saltare, temerima, alumishu. What is it? Metabolism, shire, piadari, piadari, temerima, arilo, kanagurea, pipia, pisinim, shibu. Growth, what is it? Gitwabio, temeria, gitwajem, shibu. movement တက်ရှိရကိုယ်ပိုင်ရွေးရှားနိုင်စွမ်းရှိပြီတက်မဲ့တွေမှာအဲ့လိုကိုယ်ပိုင်ရွေးရှားနိုင်စွမ်းမရှိဘူး irritability တက်ရှိရတခုခုတုံ့ပြန်နိုင်စွမ်းရှိပြီတက်မဲ့တွေမှာအဲ့လိုတုံ့ပြန်နိုင်စွမ်းမရှိဘူး reproduction တက်ရှိရမျိုးပွားနိုင်ပြီတော့တက်မဲ့တွေကမျိုးမပွားနိုင်ဘူး adaptability တက်ရှိရပတ်ဝန်းကျင်နဲ့လိုက်လျောညှိထွေနေတက်ပြီးတော့တက်မဲ့တွေကအဲ့လိုပတ်ဝန်းကျင်နဲ့လိုက်လျောညှိထွေနေတက်ခြင်းမပိုင်ဆိုင်ဘူး စရက် common characteristics of living things တွေကို clearly နားလည်လာမယ်တက်ရှိနဲ့တက်မဲ့နဲ့ခွဲခြားတက်လာမယ်ဥပမာအဖြစ်ငါးရဲ့ဘုံတူညီတဲ့လက္ခဏာတွေက number 1 fins လို့ခေါ်တဲ့ဆူးတောင်တွေရေရက်တောင်တွေပါမယ်နံပါတ်2ဦးခေါင်းထိပ်ဖြတ်ချွန်တဲ့အတွက်ရေအောက်မှာရေကိုထိုးခွင့်သွားလာနိုင်တဲ့စတဲ့ common characteristics တွေကို clearly ခွဲခြားတက်လာမယ်ဒီလိုငါးတွေပိုင်ဆိုင်တဲ့ fins တွေဦးခေါင်းထိပ်ဖြတ်ချွန်တာမျိုးတွေကကုန်းနေသရွာတွေလေထဲမှာနေတဲ့သရွာတွေမှာမတူညီဘူးပေါ့ဒါကဒုတိယအကျိုးရလက်ပါ